โอเคเดี๋ยวเราโมบายฟอนนี่ปัญญาတွေကိုခုလေ့လာရအောင်ပေါ့နော်မိုဘိုင်းဖုန်းနည်းပညာတွေလေ့လာရင်ကျွန်တော်တို့ဒီသုံးပါးမဲ့ကွန်ပျူတာမျိုးစားပေါ့နော်ကွန်ပျူတာ OS အမျိုးစားနေရင်စပြောအောင်အဲ့ဒါအသုံးများတဲ့ Windows OS ထဲမှာဆိုရင် Windows XP ရှိတယ်အဲ Windows 7ရှိတယ်Windows 8ရှိတယ်ပေါ့နော်အဲဟိုဘာ Vista ပါထည့်ပြောမယ်ဆိုတော့ Windows XP Windows Vista ဟော Windows 7 Windows 8ပေါ့နော်အဲ့ဒီထဲမှာမိုဘိုင်းဖုန်းပြင်မဲ့ကွန်ပျူတာသည်ဘယ် Windows နဲ့အလိုက်ဆုံးလဲဆိုတော့Windows 7နဲ့အလိုက်ဆုံးပါဟုတ်ပြီနော် Windows 7မှာ 32bit Windows 7ရှိတယ် 64bit Windows 7ရှိတယ်အဲ့ဒီထဲမှာမှာ Windows 7ဒီ 32bit Windows 7နဲ့အကိုက်ဆုံးဘာကြောင့်တချို့ဖုန်းဆော့ဝဲတွေက 32bit ပဲများတယ် 64bit ကရှားတယ်ပေါ့နော်အဲ 64bit ပေါ်ကနေ 32bit တွေလုံးတဲ့ကောင်မှတိအဆင်မပြေတာလေးတွေ့ရတယ်နောက်တချို့ driver တွေကလည်း driver ပဲမော်ဘာ 32bit driver 64bit driver ဆိုအဲ့လိုနှစ်မျိုးရှိတယ်32bit driver တွေကပဲပုံများတယ်ပေါ့နော်အဲ့တော့ကိုယ့်ကွန်ပျူတာကိုယ်တင်ထားတဲ့ window ကဘာ window ဖြစ်တဲ့နှုန်းဆိုတော့ corner right click နေလိုက်မယ်ပြီးတော့ property property ကြီးလိုက်မယ်ဟိုဒီမှာ Windows 7ပေါ့နော် Windows 7ဒီမှာသူ့ရဲ့ system type က 32bit operating system နဲ့ပေါ့နော်အဲ 32bit ဖြစ်ရမယ် Windows 7ဆိုတဲ့ညာလဲ 64bit ဆိုရင်တော့ mobile phone software တွေနဲ့အဆင်မပြေပါဘူးအဲ 32bit ဖြစ်နေရမယ်ပေါ့နော်ခဲဒါဆိုရင်အဲကိုဖုန်းတွေကိုဖုန်းပြက်တာတွေကိုပြင်မဲ့ကွန်ပျူတာသည်ကွန်ပျူတာရဲ့ window သည် Windows 7 32bit ဖြစ်ရမယ်ဟုတ်ပြီနော်အဲ့တကူကအဲ့ဒီ Windows 7မှာလဲတော့အကောင့်ကဘာအကောင့်ဖြစ်ရမလဲဆိုတော့ administrator အကောင့်ဖြစ်ရမယ်ဟုတ်ပြီနော်မိုဘိုင်းဖုန်းနည်းပညာစကားနဲ့ပြောမယ်ဆိုတော့ root ဖြစ်နေရမယ်ပေါ့နော် root အကောင့်ဖြစ်နေရမယ်အဲ့လိုမျိုးရင်ကြည့်ကြအောင်အဲ့တော့အခုဝင်ထားတဲ့ကွန်ပျူတာရဲ့ user name ကဘာလို့လဲပေါ့နော်ဒီဘက်မှာ window step button လေးရှိတယ်သူတစ်ချက်နှိပ်လိုက်မယ်ဟောဒီမှာ wi-fi on int ဆိုအဲ့ဒီ wi-fi on int user name ဝင်ထားတယ်ဟုတ်ပြီနော်ဟုတ်ပြီအဲ့ဒီဝင်ထားတယ်ပြီးသူကmd user account ပေါ့နော်ဝင်ထားတဲ့ user account မှာ level တွေရှိတယ်အမြင်မှာသုံးလို့ပိုင်ခွင့် level ကို administrator account လို့ခေါ်တယ်နောက်တာမန် user ကို standard user ပေါ့နော် standard user လို့ခေါ်တယ်အဲနောက်တဲ့ user တစ်ယောက်ရှိသေးတယ် guest account ဆိုပြီးတော့ဧည့်သည် user ပေါ့နော်ကွန်ပျူတာကိုအပေါ်ရန်လောက်ပဲသုံးခွင့်ရှိတဲ့ user မျိုးပေါ့နော်အဲတော့ဖုန်း software တွေကိုကာရင်တပြုပြင်မဲ့ user သည် administrator user ဖြစ်နေရမယ်အဲလေးတော့စစ်ကြည့်အောင်အဲ step button တစ်ချက်နှိပ်လိုက်မယ်အဲ့ဒီတော့ control panel ကိုနှိပ်မယ် control panel ထဲမှာမှ user account ကိုနှိပ်မယ်ခုန review on AI ID သည်ဘာ user account ကိုလဲကြည့်ကြည့်အောင်ဟောဒီမှာ administrator ဘာတော့ administrator ဟုတ်ပြီနော်ဒါ administrator ဖြစ်ရမယ် administrator ဖြစ်တဲ့ဆိုရင်အဲ administrator လည်းဖြစ်မယ် Windows 7လည်း 32bit ပဲဖြစ်မယ်ဆိုတော့ဖုန်း software တွေကိုကင်တွေရတဲ့မှာတော်လေးအဆင်ပြေတယ်တွေ့ရတယ်ဟုတ်ပြီနော်ကဲနောက်တစ်ခုကြည့်နောက်တစ်နည်းနဲ့ကြည့်ကြည့်အောင်ဒီ withdraw AIND computer administrator account home mode ကိုတို့ Windows နဲ့အောက်နှိပ်လိုက်မယ်နော် keyboard ပေါ်ကနေဒါမှမဟုတ် keyboard ပေါ်ကနေ run လို့အောက်နှိပ်ပြီးရှာရမယ်လို့ဆိုတဲ့ရတယ်ဒါတော့ Windows နဲ့အောက်နှိပ်ဒီလို run box လေးပေါ်လာမယ်ပေါ်လာတဲ့အခါမှာ nu srmgr.mfc ဆိုပြီးတော့ရိုက်လိုက်မယ်ရပြီ okay နေလိုက်မယ်အဲဒါဆိုရင် local user and group ပဲเนาะ user တွေနဲ့ group တွေဖွဲ့တယ် server နာကိုရောက်သွားမယ်အဲ့ဒီတော့မှ user စနစ်ကိုကြည့်လိုက်မယ်ဟောဒီမှာတွေ့ခုနပြောတဲ့ guest account ဆိုတာဒါလေးကိုပြောတာ guest ဆိုတာဧည့်သည် account guest account များဖြစ်နေပါမှလုံးလို့မရဘူးเนาะအဲ့ဒီမှာ WBA WBA ရတယ်ဗျာဝေဖြော IND တဲ့သူဒီ available ရှိနေပါတယ်ကြည့်ကြအောင်နော်ဒီပေါ် right click လိုက်မယ်ပြီးရင် property ပြီး member of ဘယ်ဖွဲ့ဝင်လဲကြည့်ကြအောင်ဩ administrator ဖွဲ့ဝင်ဒါစင်သေးကြပြီဟုတ်ပြီနော်အဲ့ဒါစင်ဒီ administrator ဖြစ်တဲ့စင်လုပ်ပိုင်ခွင့်နေအကုန်လုံးလို့ရတယ်အဲ့တော့ mobile phone တွေမှာလည်းလိုပဲလေဒီညီမသား phone တွေပါထည့်ခြင်းနေပါ냐စင်ဒီ phone ကိုအရင်ဆုံး root power ရတယ်အဲ့ဒီ root power ရတယ် root power ရတယ်ဆိုတာဒါလိုမျိုးစကားပြောလို့အမှန်ကတော့သူက linux စကလုံးပါဗောနော် linux စကလုံး super user account ဗောနော် super user account root user ဖြစ်ရမယ် root user ဖြစ်ခြင်းအပြင်အဲစိတ်ကြိုက် language တွေပြင်လို့ရတယ်ဗောနော်အဲ့လိုမျိုးအဲ phone မှာဒါမှမဟုတ် linux မှာ root လို့ခေါ်တယ်လို့ window မှာကျတော့ administrator လို့ခေါ်တယ်ဒီစကလုံးလေးပေါ့เนาะဒီ window မှာခေါ်တဲ့ administrator ဒီ linux တို့ဖုန်းတို့မှာခေါ်တဲ့ ROD root account နဲ့အတူတူပဲ okay เนาะအဲ့ဒါဆိုရင်ဖုန်းပြုပြင်မဲ့ကွန်ပျူတာဒီ windows 7 32bit ဖြစ်ရမယ် account ဒီ administrator account ဖြစ်ရမယ်